မင်္ဂလာပါခင်ဗျာမော့အစည်းအဝေးလေးကနေပြန်လဲကြိုးစားလိုက်ပါတယ်ပညာတင်ဆက်ပေးမယ့် Paralog ဆက်လန်းကတော့နှစ်တရာကျင်းစားဆိုရဲ Paralog ဆက်လန်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီနေ့သုံးမှန်လာရောမှာဖျားတီးဖို့ပနန်းချမယ်ကလာသားတွေကမြေတူးမြေတက်တလို့ကြေးရွာသူပျော်ပျော်ကလာသမီးတွေကလည်းတရတအားတစ်ဖက်တလန်းကနေကိုညီအားဖြစ်ကြတယ်ဒီထဲမှာတကြီးဥငွေဆောင်ကအတက်ချဆုံးဖြစ်ပြီးဒီရွာကြီးကရှေးရင်ကလေးကရှိခဲ့တဲ့ရွာကြီးလို့လူတိုင်းကပြောကြတယ်ရွာနာပက်တက်ပြီးတော့လဲတရောင်းတညပုံပြင်တွေအများကြီးရှိတယ်ဦးငွေဆောင်ကအသက်50နာနေပေမဲ့အသားဖြစ်ဖြစ်အရက်မင်းမင်းနဲ့ခံနှုံးတန်တုံးလူပြိုကြီးဆိုလည်းမမှားဘူးမစွန်လို့လူပြိုကြီးဖြစ်တာတော့မဟုတ်ဘူးစွန်တော့စွန်လေတအူတိရောသားမလို့သူကိုယ်တိုင်ကလည်းစိတ်မပါတဲ့တိုင်းမိဘစကားနားထောင်ကအိမ်အောင်ပြုတ်ဖို့အကြိမ်ကြိမ်စူးစမ်းမှုတွေဒါပေမဲ့သူနဲ့ပတ်သက်သမျှသောသူတို့သမီးလောင်းတွေကအကြောင်းမင်းမကြောင့်တေဆုံသူတွေနဲ့တချို့ဆိုယူသွားကြတယ်။နောက်တော့သူကလူချမ်းတယောက်ဖြစ်ပြီးဘဲသမီးရှင်ကမှမဆက်ဟရတော့ဘူး။ဦးငွေဆောင်ရဲ့မိဘဖြစ်သူဦးငွေရှင်ရဲ့ဒေါခင်ဆောင်တို့ကပစ္စည်းဥစ္စာကွန်နော်မီတားချောတားနာတယောက်မွေးထားပေမဲ့တားဖြစ်သူရဲ့အတိတ်ကကြောင့်ရှေးရေးမလာမှာကိုရရမအေးချပဲတားစိတ်နဲ့ပဲရှေ့ဆက်ပြီးရှေ့ဆက်နောက်ဆက်နေပဲကွယ်လွန်သွားကြတယ်။ခုတော့ဦးငွေဆောင်ကသူ့ရဲ့တပည့်လေးနဲ့နေထိုင်ရတယ်။လွန်ခဲ့တဲ့3လကကဦးငွေဆောင်နေအိမ်ကိုသူတော်စင်တစ်ပါးရောက်လာတယ်။သူတော်စင်ကြီးကမုတ်ဆိတ်ကျင်စိုးတွေနဲ့အသက်ရွယ်ကြီးရင်းလာတဲ့ပုံစံရှိပေမဲ့ဆူရှတောက်ပါတဲ့မျက်ဝန်းနဲ့ဖြက်လက်တဲ့မူရကသူတော်စင်ကြီးရဲ့သီလနဲ့တမာတွေကိုဖော်ပြနေတယ်။သူတော်စင်ကြီးကသူ့ဘဝအတိတ်ခံနဲ့ပတ်သက်လို့တစုံတစဟောကြားလာတယ်။လူလွေးနေတဲ့အခုဘဝတွေမဟုတ်ဘူး။အရင်ရင်ဘွားတွေကအိမ်ညာထူထောင်မှုအတွက်ကံပါမလာခဲ့ဘူးအခုလိုဆိုးွားတဲ့ကံကြမ္မာကိုခံစားလာတာဘဝတရားရှိတော်မယ်ဦးငွေဆောင်ကသူတော်စင်ကြီးရဲ့စကားကြောင့်အံ့ဩတကြီးဖြစ်ခါမယုံတဝက်ယုံတဝက်နဲ့မေကုံထုတ်တယ်တပည့်တော်ရဲ့တိဘွားကိုသူတော်စင်ကြီးနေနဲ့ပြောခွင့်ရှိမယ်ဆိုသိချင်ပါတယ်ဖေဟာပြောဖို့မလိုပါဘူးလူလေးလူလေးရဲ့တိဘွားကိုလူလေးကိုယ်တိုင်မြင်လာလိမ့်မယ်လူလေးဘာမှလိုက်လို့ဆံမလို့ဘူးသူ့အချိန်ကျရင်သူဖြစ်လာပါလိမ့်မယ်လူလေးရဲ့ဘဝကမြဖြောင်းပြုတ်ဘူးဒါကြောင့်ကံကြမ္မာအလှည့်ပြောင်းတဲ့လောကဓာတ်ကိုကြညာခိုင်ဖို့အတွက်တရားဘာဝနာတွေအားထုတ်ပါကုသိုလ်ကောင်းမှုတွေမြန်မြလုပ်ပါလူလေးဘာလို့လို့ဝေနရားတွေကိုမြတ်တာဖို့အများဝေပါလူလေးလို့သမျှကလူလေးတယောက်ထက်တော့မဟုတ်ဘူးဆိုတာကိုလည်းမှတ်သားထားပါသူတော်စင်ကြီးကမှားချပြတာနဲ့ညာအရင်အောင်ပိတ်ဖိတ်ပေမဲ့ညာတကောင်ကြီးမှာပဲပျောက်ကွယ်သွားတယ်။အခုသူပြိုးခဲ့တဲ့ကုသိုလ်ကောင်းမှုတွေကဒီသုံးမှန်လာရမှာလက်ညှိုးထိုးမလွတ်အောင်ဖြစ်လာတယ်။ဦးငွေဆောင်ကလွန်ခဲ့တဲ့အတိတ်အာယုံစီအာယုံလိမ့်မျောနေတော့တကြီးရေတကြီးလာပါအောင်ဗျဒီမှာဘာကြီးလဲမသိဘူး။မြေရင်တူးတရာကျွတ်နေတို့ရဲ့အော်တန်ကြောင့်အတွေးစားပြတ်တော့သွားတယ်။ဦးငွေဆောင်ကရွာသားတွေဝိုင်းအောင်နေတဲ့မြေချင်းစီကိုသွားပြီးငုံကြည့်အောင်ဟင်တက်တာလို့တောင်စုံတစ်ခုကိုတွေ့ရတယ်သူတပီကြွက်နေကဘလို့လဲတကြီးဆက်တူရမှာလားဟာဖះပေါ်တော်နဲ့ကပါနေတာပဲဆက်တူရမှာပေါ့ကွာဒီမှာနေရွာသားတချို့ကဖះတိတာကြောင့်အဆောင်လျှောက်တွေကရွှေတက်တာကြီးပြေးတဲ့ထင်းနေတကြီးဦးငွေဆောင်ကကဲကွာဆက်တာတို့ကြဒီခါတော့တကြီးပါခေါင်းကျလိုက်ပြီးမြေတူးကိုပေါက်ချုံကိုကောက်ကင်နေရွာသူရွာသားတွေကဝိုင်းအောင်ကြည့်နေနေစိတ်တွေလှုပ်ရှားနေကြတယ်တွင်တွင်နဲ့ပေါ်လာတဲ့အဲ့ဒီပစ္စည်းကတက်တာပုံစံမဟုတ်ပဲကြောက်တလားကြီးဖြစ်လာရမောတာကြောင့်ရောစိတ်လှုပ်ရှားတာကြောင့်မှအတီးတီးချွေပြန်လာတယ်တချို့သွေးကြောင်တဲ့ကာလာသားတွေကကျဉ်နှခန်းပေါ်ရောက်သွားတယ်တကယ်တမ်းရုံလုံးပေါ်လာတဲ့ခါမှာတော့ပစ္စည်းကတက်တာတခုမဟုတ်ပဲကြောက်တလားကြီးဖြစ်နေတာမလို့ဘာလဲမသိဘူးတကြီးဖွင့်ကြည့်မှသိမယ်ဦးငွေဆောင်ကိုပြောလိုက်တော့ဦးငွေဆောင်ကလည်းကြည့်ရင်ကောင်းမနဲ့တူတယ်ရွာသားချို့ကလည်းဖွင့်ဖို့တော့ထောက်ခံတယ်ကြောက်တလားကအတော့ကိုကြည့်တယ်အဖုံးကအမြင့်ထွားလောက်ရှိပဲတာရင်ဆိုတဲ့ရွာသားကဟာဘလူဟာတွေကဒီနေရာမှာစီမရှိကံရှိလာမြုပ်ပါလေဒီနေရာကိုတင်းညံ့လို့လည်းမကြောက်ပါဘူးဒီမိုင်းတကြီးကတာရင်ပါဇက်မတိုင်ရအောင်ဘူးကွာဒီနေရာကရှိခဲ့တဲ့ကရှိခဲ့တာဘယ်နေရာပါရှိတယ်ဆိုတာဘသူကသိနိုင်မှာလဲ
တကြီးကငေါလိုက်တော့မှတာနေတောင်ညင်ချသွားပြီမဲ့သူစကားကိုထောက်ခံတမမရှိတာမလို့မကျေနပ်ဘူးနိုင်ကကြီးဦးတောင်ကကဲအဖုံမှုကြည့်အောင်လေးတော်တော်လေးမဲ့ယူတဆိုင်ဖွင့်ရဖျားပနဲ့ရရကနေကြောက်တလားကြီးထွက်လာတဲ့ဆိုတဲ့ရင်ကတရွာလုံးကိုတခဏချင်းမှပြန့်နှံ့သွားတာမလို့လာရောက်ကြည့်ရှုသူတွေဝိုင်းအောင်သွားတယ်တာရင်ကြွက်နေလို့ပါဝင်ကလန်သားဆယောက်ကကျင်းထဲမှာနေရာယူလိုက်ကြတယ်ဒီမရင်တကြီးကကဲတင်းနှစ်သုံးဆိုတပြိုင်တည်းမှမယ်နော်လူစရောင်းနဲ့တော့မရဘူးကဲခွေးပုတို့ဖွဲ့စင်ညာရမ်းနေနဲ့နာဂာကြီးကဝင်ပြောတယ်အဲ့လိုပြောမှတလားဆိုတာနဲ့ကျင်းမောကိုရောက်သွားတဲ့ခွေးပုတို့ဖွဲ့ကမနေတာတော့ပဲနဲ့ပြန်ဆင်းရတယ်ဒီမိုင်းတကြီးကကဲအစင်းနှင်းပြင်တွေ့နှစ်သုံးတလားဖုံးကိုစားမတာနဲ့ကြည်လင်းနဲ့ကောင်းကင်ကချက်ချင်းညှို့မှိုင်းလာပြီးလျှက်စိတ်တွေလက်လာတယ်တလားဖုံးကလူ15ယောက်ကိုလုံးဝမခံနိုင်တယ်လို့အဲ့ဒီအားကြောင့်ပဲတကြီးကြီးနဲ့အတန်းရွေလာတယ်ပထမဆုံး6ယောက်ကအယူဆကိုစားမိရတယ်တရင်ကတလားအောက်ခြေမှာနေရာယူထားတယ်ဒီချိန်မှာအောက်ခြေဘက်သာကြွသည်တဲ့တလားဖုံးကတာရင်ဘက်ကိုစောင်းချလာပြီးတော့ဝုန်းဆိုတဲ့တနေတူတာရင်နှစ်ဘေးကရွာသားနှစ်ယောက်လွတ်သွားပြီမဲ့တာရင်ခြေထောက်တစ်ဘက်ကတလားဖုံးအောက်မှာပြိနေတယ်။အာကဲချမအောင်ဗျာကဲချမအောင်။ကျင်းထဲကလူတွေတလားတွေကိုအရင်မကြည့်အောင်ပဲနဲ့တလားဖုံးအောက်ကတာရင်ကိုခက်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 ပြန်လည်ဆွဲထုတ်ဖို့အတွက်ကြိုးစားရတယ်။တာရင်ကိုဆွဲထုတ်နိုင်ပြီမဲ့ခြေထောက်တစ်ချောင်းကတုန်တင်ကျိုးသွားတယ်။တာရင်ကိုမြို့စယုံကိုပို့ဖို့နွားလဲစီစဉ်ပြီးတာနဲ့တလားတွေကရော့လောင်းကိုကြိရှုဆစ်ဆစ်ရာမင်းကလေးတယောက်ရဲ့အလောင်းဖြစ်မှန်းခံမရတယ်။အဝတ်စားတွေကအရင်ရှေးခေတ်ကမင်းသမီးအဝတ်စားတယ်လို့ဝတ်စားထားတယ်။သူစနာကတခြားနေရာအားလုံးအယိုးစုဖြစ်နေပေမဲ့မျက်စိနှလုံးကတော့တက်ရှိထင်ရှားတယ်လို့စိန်တောင်းနေတယ်။ဒီမှရင်ကြွက်နေကတကြီးအလောင်းကြီးကိုကြည့်ရတာတမျိုးပဲဗျ။မျက်လုံးကစိန်တောက်ပြီးတော့အညိုတကြီးကြည့်တယ်လို့ပဲတကြီးဦးငွေဆောင်ကကြွက်နေပြောတဲ့လောင်းရဲ့မျက်နှာကိုတရားကြည့်ရမျက်လုံးတဲကိုကြည့်မိတဲ့အခါမှာတော့ရင်ဘတ်ထဲမှာဆိုးရှားတဲ့ဝေဒနာတစ်ခုကိုခံစားလိုက်ရတယ်ဒီချိန်မှာဝောဝောဆိုတဲ့တနေတူလေပြင်းတွေပါတိုက်ခတ်လိုက်ရလေရောမိုးပါထန်လာတယ်လျှက်စီးလက်ပြီးတော့မိုးချင်းတန်တွေကလည်းကြောက်ကမက်လေးလေးလျှက်စီးလက်လက်တိုင်းအလောင်းခေါင်ရဲ့ခန္ဓာကိုယ်ကရွှေငွေကြောက်တံပရံများတွေကဝင်းကနေလက်ခနဲ့နဲ့ရွာသားတွေပြန်ကုန်ကြတော့ကျင်းထဲမှာတလားဖုံးသမားတွေသာကျန်ခဲ့တယ်။ကျွန်းကြီးကတကြီးပြန်ရတော့မယ်ဗျမိုးတွေအရန်ချိန်နေပြီ။မိုးတန်လေတန်နဲ့မိုးအော်ပြောရတာလေချောင်းတော့နာလာတယ်။ခွေးဘူးတို့၅ယောက်ကတော့အလောင်းကောင်ကိုဘွားကကြောက်တံပဒံများတွေကိုကြည့်ပြီးမျက်စိတွေကလောဘရောင်တောင့်နေကြတယ်။တကြီးမိုးချင်းနဲ့ဒီဖုံးကိုပြန်ဖုံးမှဖြစ်မယ်။တကြီးကခေါင်းမစာပြောလာလို့တလားဖုံးကိုပြန်မှစေတယ်ကျင်းဆိုတဲ့တနေတူမိုးကြိုးပြစ်ချလိုက်ရမဝေးတဲ့အကွာဝဲမလို့ထောင်ကျင်သွားသလိုခံစားလိုက်ရတယ်။ကကြီးဦးငွေဆောင်ကသူ့ခေါင်းမနဲ့အားလုံးအတွက်အန္တရာယ်ရှိတာမလို့ကဲအားလုံးပြန်ကြမယ်။ညနေမိုးတိတ်မှပြန်လာမယ်။ကကြီးရဲ့ပြောစကားကြောင့်ကျွတ်နေကကျင်းမော်ကိုပထမအဆုံးတွေ့တတ်တယ်။မိုးကလည်းတက်တက်မဲမဲကိုရွာချလာတယ်။ကကြီးကအိမ်ရောက်တာနဲ့ကြောက်တလားနဲ့အလောင်းကောင်စီကိုပဲစိတ်ကရောက်နေပြန်တယ်တာရင်တလားပုံးဖိတာလောင်းကောင်ရဲ့ပြောကားကြောင့်လားတက်တက်စနံပြတ်သွားတာလားကျွန်းနေပြောတော့အလောင်းကောင်ရဲ့မျက်လုံးကအညိုးတဲ့ကြည့်တယ်လို့ပဲတဲ့သူကြည့်တာကတော့တနာစရာလို့မြင်နေညနေလောက်ရောက်တော့မိုးကဆဲစားပြူလာတယ်ညနေရောက်တော့ဒေးနီယာမှလူတွေပြန်ပြီးတော့စုဝေးလာတယ်တလားပုံးကိုဘယ်လိုပဲပြန်ဖုံးဝင်မဲ့မရတာမလို့ညာအေးဆောင်ရန်ကလာသားလူငယ်တွေကရွေးချယ်တယ်ခွေးဘူးတို့ကအခွေးမှာအတက်ကြွဆုံးဖြစ်ပြီးကျန်လူတွေကတော့တိတ်ပြီးတော့စောင့်ကြည့်မှမရတာမလို့ခွေးဘူးတို့အဖွဲက9ယောက်နဲ့တတိကောင်းတဲ့လူငယ်3ယောက်ကိုခေါ်လိုက်တယ်။မနှက်ပြန့်စည်းဝေးချင်းမှပြီးအဲ့ဒီလောင်းကောင်ကိုဘယ်လိုလုပ်တင်နေဆိုတာကိုတိုင်မြင်ရမယ်။ဦးငွေဆောင်ကအဆောင်ကြတဲ့ကင်းသမားတွေကိုလှည့်ကြည့်ပြီးတော့စစ်စစ်တယ်။ဒီကောင်တွေကိုကင်းဆောင်ဖို့ခေါ်တာတာအိတ်ဖို့ခေါ်တာကြာနေတာပဲ။အားလုံးကလေးတွေကလည်းမော့အိမ်ပေါ်ကြာနေကြတယ်နုံနုံချာချာဆိုလို့သူတယောက်တည်းကောင်းကင်မှာတော့ကြက်တမုံနှစ်မုံပဲလင်းနေတာသူစဉ်းစားရင်းနဲ့တလားနာကိုကလာတယ်သူမျက်စိထဲမှာအယိုးစုအစာလှပချုံမောတဲ့မင်းမျိုးတယောက်လို့သူမြင်ရတယ်
ไม่มีอยู่ก็เลี้ยงเลี้ยงนี่ยากันเองตู้เป็นยังหนามูบีโร่แต่พี่ไปเลี้ยงอะไรมองจีโยตีเอ็กคอร์ไลด์ดาวมาโลตู้นับไปนับไปก็ไล่จีเดตู้ก็คอร์ลาล่ะมองจีไม่ติงงูไม่มีอยู่ละเฮ้ไม่ติงเลี้ยงมองจีพี่เอ็กสูเน่แล้วการไปเลี้ยงดาวมาโลยองยองมามาเนี่ยหลังการมีเดตู้มาเล็กกว่าสไลด์ดาวเน่ แต่งานจะอยู่ในอุ้งมือสองอย่างก็อากูบอกจะเน้นสั้นๆมุ่งลงมาไม่ใช่เลยไงเว้ยนู้ดูเลยเชื่อแค่หัวซานเองกูก็เปลี่ยนไม่ได้เลยเดี๋ยวเธอจะมาหาลุงเดียร์นั่นสั่งชมอะไรก็มาเลยเดี๋ยวนี้มองจีไม่ได้โน้ชีกูไปลุ้มยาดูทะเลเชื่อโมยาวันละหน้าไม่เย่ยอดเดียวยานุยาอากาศหนาวเลยจ้ามามองจีดูเชื่อกับมีสาบินพี่อามาเลยกูเอง ไม่ได้งานเป็นแต่ลิชาบีงูสาวยังประคองเธอก็ไม่ละเลยต้องแฟนล่าสุดยอดสุดาแต่เกิดเรื่องตัวเลยยอดดาวไม่มีเอาไปใส่วันกูอยากกันเองแต่จีนี่เอาไปตัวเลยแต่จีนี่เอากันเลยงั้นเองก็จ้องดูกันยันซะจ้าจีลาไปไหมมาเตะเตะเปลี่ยนอากาศร้อนปมยังละเลยยอดไม่เอาไปเชิงกันเลยก็ยอดดาวไม่งูมาตัวยาจ้าดาวไปเชิงกันเลยยอดไม่เอาไปงูมาตัวยาสัตว์เพียงเต็มมาละกันเลย แต่นี่มาไม่ได้เนี่ยงูสาวนุ่นนั่นอู้ชี้ใจจานนั้นพันไม่ไหวเลยตัวยาแชมป์บอกมีจ่าพี่ลาเลยอันนี้จีบีเราเสียจีดไม่ไหวเลยก็งูสาวงูไปลองท่าเดี๋ยวไม่ได้งานเลยเองเนี่ยงานเองเปลี่ยนมาทั้งยาวุสุดเลยไม่งูขังอะไรถ้ากูมาจีเดี๋ยวเองโน้ตเองอ่ะงูสาวงูได้ที่สิบเป้ลบไปเลยเด้ยังก็ได้เสียนี่ละก้องเกี่ยมาเจียงเลยไม่ใช่ที่จีมาลุยยังก็มาเอาอับอยู่ก็ไม่ได้โน้ตเองน่ากูเชิงกันลาเลยเองอ่ะชี้ดันเชียงเอ็มโล ไม่ได้ยังคันเสียวยาวดอกเพลงบอกกูจ่อเจ้าสิเล็กกันเลยแล้วเปียไปเล่นบอกเด็กกับปนอะไรไม่แม่ยี่กับไม่ได้ไหมไม่ได้งาสาวไม่โง่เพลงบอกกันเองชาบีดอกโดยเส้นอะไรไว้สาวงาเชื่อเส้นอะไรไม่ได้โง่แล้วมีดอกทุกข์กูทำเลยมองจีไม่ได้โน้ตไปกูตัวจะมาเลยไม่ได้โง่เลยยังยูอ่างกันได้เนี่ยวิ่งเนี่ยเนี่ยเอาไว้จะมาเกาะตามไหมอากูรับไม่ได้มากู มองยิ่งไปทว่าไปมองยิ่งขยับกูไล่เข้าไปไม่ที่ใจมาเอเดนเราไม่ได้ด้วยเล่นทางด้วยไม่เต็มเพนเนสซองในยุทธยาปลากระโดดตาจีเนตตาสีดาโกขนาดใหญ่เลยย้อนหลังซะที่มาได้ไม่ได้งาบางทีไปลงลมเลยบ้ากูไม่เต็มยอดเลยไม่ซองอะไรไม่เต็มแล้วกูเต็มเส้นสกามีพี่ยาวไม่เต็มตัวเจ้าตัวนั้นอุ้ยเสียกับพี่แต่จีเนตพูดกันนอกกันไรเนี่ยยามมองมา ตัวเปียกไปเก่าเนี่ยไม่ได้เงี้ยป่ะต้องมาอยู่โลจิอุชิบะก็มีอะไรเนี่ยชาวเลนเปียกเยอะงูสาวยังทะเลน่าจะได้กูสร้างเงินได้มองจีมองจีไม่ได้เอาแต่งาอามองดูกับพ่อเรียนตัวเลยแล้วก็อยู่กับงูสาวยังบ้ากันเลยงูสาวเปียกตัวนั้นในไรใช่ยาย้อนย้อนจ้ามาสิเดียร์ยาก้องกุมมาตาพี่ตัวใหญ่พี่สาวก็ดูแลยาเลยไม่ได้งางูจุนยากันเลยเช่นเช่นยาตัวบิดอ ไม่ใช่หน้าจอกันสั่นเลยแม่ก็สนุกอ่ะตัวมาเลวิ่งออกทุ่งใส่เด้ไม่ได้งานมาเด็กเองมางานที่งานเช็ดตัวกูอัตตาปีกันดีงานเช็ดตัวกันเลยเองงานหลังอุดที่นี่ก็ช่วยดูเลยดีอัตตีสุนันตีจ้ามีไม่ได้งานเจ้าแม่ฝอยเจียงทางใต้ปีไม่สร้างวิมานเองไม่ใช่จีบผิวทักกันแต่เปล่าตัวเลยที่กำมันนับแผ่นวิมานเลยที่วันอะไรแต่มีเย่อภิสุไลจ้าอภาพิบัติแต่มีเย่ไม่สร้างหลังอู ยอมเอาไปงานอยู่ตัวก็มีแต่จูเลยเมื่อเดือนเราเงาโรยอดเลี้ยงกูช่วยยามโมจูรีบีเลี้ยสิเดลเลบีโรยอดอะไรช่วยวะโมจูรีบีโรตีกูเนี่ยอุชิบะก็ต้องมีหลังกูช่วยมีอะไรสมะนางลู่เรือเรือเลยกูมาช่วยนายยังเจ้าตลาดคู่สิเดงาที่นี่ยามมาเป็นเพียงนั้นเองอุชิบะเลยที่เส้นเนี่ยไปก่อนตัวเลยที่จะได้มาเนี่ยบ้ามีตัวที่หลังกูดูพอตัวมันเนี่ยจะจ้างมีมือจ้างตีส่วนเนี่ยตีอะไร ตาจีเย่ตาจีอุ้งเวสองอ่ะเล่าโน้ตยังขานาจะโน้ตอะไรไม่เด้ตู้นกอตาเนี่ยไปก็ไม่เด้นเนี่ยตาจีอาลุงดูเขาอยากกูมีตาจีก็น้ำเลยเนี่ยตาจีบีพอรู้พี่ด่าเลยกว่าคุยบุหรี่คุยบุหรี่ไปตาจีจนนี่สกามันส่งเองพี่รอตาจีอ่ะเจ้าเบี้ยเสียเบี้ยแต่พี่เอาเลยคุยบุหรี่ลุลี่ยังกูดูอะไรเฮ้คุยบุหรี่คุยบุหรี่ไรเช่าคุยบุหรี่เช่าไปไหมคุยบุหรี่ก็ยังเช่าจ้าอะไรเดี๋ยวพี่ สิมูมันมาแล้ววะตัวพวกนี้นี่ก็เลยก็ร้องก็มาวัดทาร์ดิ
chuyên nguyên cháu thầm bà đại mẹ đi lâu bà trên này chả đá. Á lông ấy chơi mà lâu bà thông cấp bì, á chán xì gô công đề phô yà, khu lưu mà phía tên nào gô phía ra. Á lông này gô dọa biến tên nhanh gô yếu sao mì đô, ta chú lại đi. Đi bà đến khuê bù gà. Mà là nè tự nhiên mà, lâu mà là nè nó, lâu mà là nè. Á lưu mẹo mẹo dân ổ bì đô, á dù đi hào lô không bảo bì, bì lo nè đê. Dọa đến mà xì đại lưu dì đê gà, đi lâu ngon gô bà đô lông lê. Lưu đi đô ăn nè xì là bì. Á khu dù ở miế đá nhanh nhanh người đê. Chú đô yuà lì gà, tì phèo phía xì đuổi xì là bì. Đi mà lên tà chì gà. Đi lâu ngon gô nè nhà xuyên mê, xì đi phía ông tì yà mê. Lâu ngon phía xì đi gô, phía thọ bà nà thè mà, ám nhà quê mê. Đi mà lên nài gà chì gà. Khách đà gà đi lâu nè bà tà lù, bà tướng mà mà lâu yê bù. Chú ưu sao mê, chế mô gà cùng nhì bê yên yà bì. Ú ngươi sao ngà ai lù sở rõ, lâu xuyên mê nì mà, cháu đà lá ngô chú yên đông thông gà. Bộ số đề mô xí xí nè. Thật chí đeo ta trên em à. Thật chí gà lão ngọng nà cắt tòa bì rộ. Mẹ đi. Mong chí gà ta ta nà biểu đà của nhì bà. Chính xa lê bì chênh trả mà bì. Tín hết đi à lâu mẹ đi ngủ. Sao dễ mì đẹp đoạ. Mong chí gà khuôn nà bà. Cây xa thì à lông bì nọ. Mong chí nè mẹ đi. Nhìn chân nè nè lì mà đủ xí trả mẹ. Sở gà sông nè khả mà rộ. À lão ngọng em mê lông xí gà mê đùi trả lạ ra gô. Thật chí ung sông à lùi lù. Bà thương mà mẹ mẹ lại phù. Thật chí gà, ở lâu ngọt mẹ lâu ngọt mấy khá, lê bình ngọt nhà đang ngồi xoay nâu đề. Kê kê kê, à lâu cháu đá lá của đề mẹ, hoàn xoay chả bà. Thật chí ế ô tà nhỏ, cho ta đi hoàn xoay à, ở lâu ngọt này cháu đá lá gà, chế mô gọt lừa đề của giáo là đề. Ở lâu ngọt dọa biến tới nhanh mà thật chô bì đề nọ. Ở lâu ngọt nhẹ ô cụ bì nà mà, nóng thật ô cụ lụt đá lâu ngủ, lâu xì đề. Ây nọ, phía bà nâng chả bì, ở lâu ngọt ngọt xuyên ngồi lâu ngồi dạy đề nà rùi, nếu mà anh nhà mình xây đi lại đó, cái là đấy mà xây đồ của phụ nữ lại vậy, xây đồ thí điểm bị đi đoạt đấy nhà mà về, tự chỉ ông ấy sau ngã ba na gió cả mà mình về, ấy giờ đấy mà ấy chân soạn này quay lưng đoạt đấy, cho nên là tự chỉ cháu ngõ cháu sống xin bà bì, tự chỉ của mấy điểm bị ở cổ lâu mà tự chịu lại đấy, để vào lâu vẫn nên dùng mình nhà xí về mẹ, cho nên là tự chỉ đoạt vẫn đào hoa đấy, cứ số tự chỉ đâu chỉ được nhiều nhân gia nhà giàu này lâu bì. Chuyện này gần đây, phố chuyện này phi là thế đại. Chỉ tới sáng thì chỉ mà để làm một vài sự lần này go, trong đó nhà phố mình phi này nào luôn đấy go, biểu biểu này sẽ phi bài đấy. Đi mà đi mấy, trên đó tên sát bị cái đấy, bữa nào cũng sẽ làm phi sau mà vi. Nào tôi đã xin được chia bài tới chị lệ, sẽ chia nhà trên coi chia mà trên này, phi sau nhà phải gì luôn, sau đó mình đã bố ta lại bài đấy không nhá.